ไม่มาเว้ยไม่มาเว้ยเนี่ยโหดได้ไอ้ไหนมาตันเหี้ยว่ะกูดิเอโอเคเออกวนสิอะคูเบเดี๋ยวบ่รู้เหมือนมาแล้วครับเนี่ยตายเหี้ยชิมอเลยตายเหี้ยเมซ่าชิมอเลยโซวันเนี่ยเอาช้ามาปรมาตัดล่ะเตยซูใหญ่กว่าอ๋องากองโอเคบ่มล่ะไม่ตีกูเนาะสึกกูเป้บ่อึนเต็มมาเนาะตะคู่กูตัวล้านน่ะออกละ ဟုတ်ပါဘူးမသိဘူးအရန်မိုက်ရေချစ်ဖို့ကောင်းတယ်တော့တော့เนาะအရန်ဟိုအရန်ကိုဖြော့ပြသွားတယ်အခုဓာကြီးကပြီးတဏ္ဍာရန်လုံးကြီးကိုဖြော့ပြလိုက်တာပြန်မှာအရန်မိုက်တယ်ဟိုအရန်ဂျ်လောက်ထားတာလေးလည်းမိုက်တယ်ဆရာသမားကတော့သူ့ရဲ့စာသားကြီးကကျွတ်စင်ဒီစစ်တမားလေးဒီကြောက်ပါဟိုပေါ်ဖော်မန့်အနေနဲ့ ပဲကြည့်ရင်ပိုကောင်းတယ်နဲ့တူတယ်အခုကဟိုပြိုင်ပွဲနဲ့မတူပြဆက်လေပြဆက်တို့ဟိုလိုမျူစစ်ကမျူစစ်ကဟိုဟိုင်စကူးမျူစစ်ကလို့မျိုးကြည့်ရဆိုအဲပေါ်ဖော်မန့်အတွက်အားလုံးကျေးဇူးတင်ပါတယ်အာဘယ်လိုပိုကောင်းလဲဟိုဘယ်သူ့ကိုပို့ပြီးရွေးတင်လဲဆိုတော့ဒီခါတော့ကျွန်တော်မပြောတော့ဘူးနော်ကွက်ကိုပဲစဉ်းစားမိုက်တယ်ကျွန်တော်အရင်ကျင်တတ်ပါတယ်ဒီစစ်တမားလေးဒီစားနေ ညီလာပါပြောပြီးတင်ဆက်သွားတာအရန်ကိုမိုက်ပါတယ်အဲဒီခုပြောချင်တာကတော့ညီလေးကတော့လုတ်ပိုင်ခွင့်လေးတော့နည်းနည်းနေတာပေါ့နော်ဟိုဘက်နှစ်ယောက်တယောက်လည်းဖြစ်နေတဲ့ခါကျတော့အဲ့ဒါလေးပဲပြောချင်ပါတယ်ညီလေးရဲ့အတန်ကာလာပါညာပြောကြမလို့လုံးဝမိုက်တယ်ကိုဆိုတကယ်ကြိုက်တယ်ညီလေးမျက်နှာလေးနဲ့ဒီလိုအတန်လေးထွက်လာလိမ့်မယ်လို့မထင်ထားတာတော်တော်မိုက်တယ်ဒီလိုအခြေအနေမျိုးမှာကျေးဇူးတ
문희린의 그의 보다리고 ပြောခြင်းနဲ့စကားရှိမယ်ထင်ပါတယ်ပြောပြီးတာနဲ့တဲ့တဲ့ကိုရွေးရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်။ဒီနေ့တချင်းအောင်ဆိုတာနင်းဒီအရန်ကိုဟိုကျင်းနှမိရေပေါ့နော်ပရိသတ်တွေလည်းပြောနင်းဒီအကိုတွေလည်းပြောအကုန်လုံးရဲ့ပျော်ရွှင်မှုတွေကိုခံစားရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟို creativity လည်းကောင်းတယ်အားလုံးပြီးတော့ဒီတချင်းအတွက် arrange လုပ်ပေးကြရတယ် lucky hand လည်းကျေးဇူးအများကြီးတင်တယ်ဥပလည်းကျေးဇူးတင်တယ်အရန်ပျော်ပါတယ်အဲ့တော့ paper ရှင်ရှင်နဲ့ညီတို့ဒီနေ့မှာအဆုံးသတ်ခွင့်ရတယ်ဒီတချင်းလေးကိုအဆုံးသတ်ခွင့်ရတဲ့အတွက်အရန်เนาะမောင်နေညီမအရန်ကျေးဇူးတင်ပါတယ်ဒီတဲ့ကဘသူပဲဖြစ်ဖြစ်ကံကောင်းပါစေလို့လည်းနေဆုတောင်းတယ်။ကြံခဲ့တဲ့သူလည်းကံကောင်းပါစေလို့ဒီနေ့ဆုတောင်းတယ်နော်။ရွေးချယ်ပါမယ်နော်။ကဲလက်တစ်ဖက်လိုပြီ။လာပြရမလား။ခင်ဗျာမရဘူးညနေက။ဟောလည်းတော့ဆောင်းအခုလာခိုင်းလာ။ဟုတ်လေကိုလေရွယ်သူတန်းသူတွေဆို။ဩလူဝိုင်းစီဝိုင်းစီဘီဟေးမြို့ထင်မှာတာဝန်ရပါခင်ဗျာ။ကျေးဇူးတင်ပါတယ်။အာကိုတေးကွက်ဖြစ်သွားပြီဒါကိုတေးဘိုင်းဖြစ်သွားပါပြီ။အာဆုံးပြတော့ခတ်တယ်ယောက်ျားလေးတွေအသေးဆွဲဖြစ်မဲ့အတွဲနဲ့မိန်းကလေးတွေအသေးဆွဲဖြစ်မဲ့ဖုံဖုံနဲ့နော်ဒီနေ့ရွေးချယ်ပါမယ်ဥရိတရဲ့အသေးနှလုံးကိုဂိုင်ဆွဲမဲ့အမွှာ
Congratulations. Lemon, lemon. Ayan, Joey. Oh, you're a man, Joey. Yeah, yeah, Joey. Ajo, the money need or not, ding, that's how you get it. Put in it. This is my idea. You're a good one, a jolly. โอ้ใส่ได้มั้ยจ้าวะเนี่ยสับพี่แล้วจูซ่าว่าอะปี้นี่มาเลยเลยเป็นใช่มั้ยโอเคผมพอญีนี่เนี่ยชินเนี่ยก็ပြောခြင်းเนี่ยစကားတခုလောက်တော့ရှိမှာတမားတရားပါပြီအာယင်เนี่ยပြောခြင်းနေနိုင်တော့အများကြီးပေါ့เนาะအာယင်ခုံရလာရှိတယ်လို့ယင်လည်းစိတ်လှုပ်ရှားရရှိတယ်ပြီးတော့မနေ့ယူလည်းအများကြီးကျေးဇူးတင်ပါတယ်အာကျွန်တော်အများကြီးတင်ပေးခဲ့တယ်အာနီလန်းနဲ့ပြခဲ့ပြီးတဲ့ဒါမဲ့အာ ကျွန်တော်အနေနဲ့လိုအပ်ချက်တွေရှိခဲ့တယ်အာမားခဲ့တဲ့အမားတွေတို့လည်းကျွန်တော်တောင်းပန်ပါတယ်လို့ပြီးတော့ဒီကလူတွေအားလုံးအာလာပြီးတော့တကူးတကကြီးလာအားပေးပြီးတော့အချိန်ပေးကြတဲ့လူတွေအားလုံးလည်းကျေးဇူးများတင်ပါတယ်အာပြီးတော့ကျွန်တော်အားပေးကြတဲ့လူရောအာကျွန်တော်နဲ့အနီးဆုံးရှိနေတဲ့လူတွေအားလုံးလည်းအများကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်တဲ့ထဲလူအားလုံးကိုကျေးဇူးတင်ပါတယ်လို့ပဲပြောချင်ပါတယ်က
အခုလိုမျိုးပြန်မဝင်တဲ့သတင်းတွေကိုကြားနေတတ်တယ်ဆိုရင်တော့ The Voice မြန်မာ Season 2အတွက် Like and Subscribe ပြုလုပ်ပေးဖို့အတွက်ဖိတ်ခေါ်ပါတယ်